မြန်မာနိုင်ငံရဲ့မြစ်တချို့မှာရေထူးအရေအသွေးတိုင်းတာမှုကိုသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနကဆောင်ရွက်နေပါတယ်။ဦးထွန်းထွန်းသိန်းသတင်းပေးပို့ထားပါတယ်ရှင်။ရေထူးအရေအသွေးတိုင်းတာမှုကိုဂျပန်ပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ရေးအေဂျင်စီ JICA နဲ့ဆောင်ရွက်နေတာပါ။ဒီစီမံချက်ကို2016ခုနှစ်ကစတင်ဆောင်ရွက်နေတာဖြစ်ပြီး3နှစ်သာဆောင်ရွက်မှလည်းဖြစ်ပါတယ်။ရန်ကုန်မြို့ကလိုင်မြစ်ဟာစစ်ရုံတွေကထွက်ရှိတဲ့စွန့်ပစ်ရေစိုးတွေအများဆုံးစီးဝင်နေတဲ့မြစ်တစ်ခုဖြစ်ပြီးမန္တလေးမြို့ကဒုထဝတီမြစ်အတွင်းကိုလည်းစက်ရုံစွပြင်းရေစိုးတွေဆွန့်ထုတ်မှုတွေကြောင့်ရေထူးမြင့်ညာမီတရကံတွေရဲ့တမန်ရေကိုထိခိုက်နေပါတယ်။ဒီစစ်မှုလုပ်ငန်းတွေကနေပြီးတော့စွန့်နေတာပေါ့။နောက်ကွယ်ဆော့ကြတော့ကျတော့ဒီဆက်ပြိုးရေးရဒီထွက်လာတဲ့ဟာတွေပေါ့။အဲ့မှာတို့ကျတော့ fertilizer တွေသုံးနေပိုသက်စေးတွေသုံးနေပိုပူလာတဲ့ဟာတွေကဒီကျတော့မြစ်ချောင်းနေနဲ့ရောက်သွားတော့အဓိကရေရှင်ဆိုပြဿနာမရှိဘူး။ဒီရေအိုင်တစ်ခုတည်းရောက်သွားရင်တို့အဲ့မှာတူတဲ့ net phosphate တွေ net trade လို့ဖြစ်ပြီးတော့ဒီ justification ဖြစ်တော့ပေါ့နော်။ဖြစ်ရင် oxygen စုပ်ပြီးတော့ဒီကညညံပါတော့မိဆောင်တွေကနေရေတူရေသွေးတိုင်းတာယာကနေတို့ရှိချက်တွေကိုဓာတ်ခွဲဆန်းတက်နေတယ်လို့စက်မှုဆောင်တွေရဲ့ရေစိုးဆွန့်ပစ်မှုကိုလည်းလိုက်လံစစ်ဆေးပြီးပတ်ဝန်းကျင်ထိန်းသိမ်းဥပဒေနဲ့အရေးယူဆောင်ရွက်နေတယ်လို့ပတ်ဝန်းကျင်ထိန်းသိမ်းဥပဒေနာကပြောဆိုပါတယ်။ဆက်ယုံတွေကဒီဆွန့်ပစ်ရေတွေကအဓိကဆို့ဆက်တို့စီကထွက်လာတဲ့ဟာတွေရော့အောင်ဘလို့ကျွန်တော်တို့လက်ရှိဒီဆက်ပတ်ဝန်းကျင်ထိန်းသိမ်းဥပဒေနဲ့နောက်ကျော်သတ်မှတ်ထားတဲ့ပတ်ဝန်းကျင်အရေးတွေထုံလွှတ်မှုလမ်းညွှန်ချက်နဲ့ဘလို့ဆက်ဆက်မယ်ဆိုတာလေးတွေလုပ်ထားပါတယ်။လုပ်ထားတဲ့အထူး output တစ်ခုကကျွန်တော်တို့ဒီဆက်ယူမဲ့စစ်စီလက်ဆွဲပေါ့နော်အဲ့ဒါလေးတခုတော့ကျွန်တော်ထွက်လာပါပြီ။ပတ်ဝန်းကျင်ထိန်းသိမ်းပညာရှင်တွေကတော့မြန်မာနိုင်ငံရဲ့မြစ်ကြီးတွေမှာရွှေနဲ့တပ်ထုတူဖော်တာမိုင်းခွဲငါးဖမ်းစီတာတွေကြောင့်ရေရည်သွေးနှိမ့်ကျနေပြီးဒေသခံပြည်သူတွေကိုအသိပညာပေးမှုတွေပြုလုပ်သင့်တယ်လို့လည်းပြောကြပါတယ်။တရားစာတော်နဲ့တဘောပတ်ဝန်းကျင်ထိန်းသိမ်းဝန်ဆောင်တာကတော့နိုင်ငံတကာနဲ့အညီရှိတဲ့လေရည်သွေးရေထူးရည်သွေးတတ်မှတ်ဖို့အတွက်တိုက်တွန်းမှုတွေစတင်ပြုလုပ်နေပါတယ်။ကျွန်တော်ထွန်းထွန်းသိမ်းပါ